Now to a Ajambula Niyama to which in a so be posting like that, Randy D. Rider. Play them ya alome, Minglava, generally RTMMA Chenegani, Piana Biro to Zulai Party. One championship Pian Wedgie, 1160 Pian Wen, 2-1 Prime Video Pian Wedugaro, Taujani Nyane, Sunny Name Manapainuma, Atidi Chimba BC Dwagi Babi. Say when Zaboya poisoned in it, 2 Champion Pianoleri Le Chicken Biro. Champion Luba Leguma Takuta Leshi Champion and Nashi Dwagiraba. One flyweight then MMA Masuino, Koji Tiopi, DJ Garo, Bora Esco, Leto Biro, Nayubia Dwaga, Champion Sugu, Yayu Dwagiraba. Ladube, Fairway Demasuino, Theo Fighter Tankai Garo, Champion Pilagelo, Lightway Demasuile, Christian Ligaro, Tuye Kapago, the Jobian Pianayashi Gedagule, Dreaming Gejaya Bare. Binaway Dem, we time Magaro, now Ugaro, Pianbe, Harry Single, Letone, and Nashi Dwagabido. Lashi champion Pi Sala on work and gave a chat of Puerima Suile Puchaga and Ashi Dwagelu heavyweight then champion soon at Pomo Nisa Lagabi Tikinemaro and Ashi get a fighter Puerbi in the Vuma Pyojag Sakari ne heavyweight then Kabalu Wema Ajambula no to a Nia Magaro Dirai Dagaro two winning SOB posting like Chimago Suzibiro Tesa Pidoma Pia Pare Flyweight then yet Lashi champion at the Pilare DJ Garo Yakulube, Puebi, and Avima Piosu Lagerava. Geno, a yam piovare, Adrianune, Togare, a puegaro, a tolego, congerava. Patama, Puema, Mura S. Nangere, Puego, Pianjiro, a chu yarigo, Tabomachage Babu, Tabime, a cu puegaro, Nangage Babi, Geno Dugo, Tolalo, two lecha, Dore, a chema, Joangum, Yingebiro, a congo, Queen Lepinirajon, Geno Dune type, Puetangerava, Puetin Tojame, Tidi, Geno Lash out Tolagare. Tugale, Tego, Gongabare, Grauma, Shirongale, Geno Gongo, Dune Takeva, Dire, Tibuega, Kamesura, Geno Chodigere, Tajang, Tilo, Piansan, Niarago, Geno Chagabo, Gonga Jedri, Kangayapi, Yanji, Matuza Mabu, Taga, Taikae, Poise, Pibio, Tamurigo, Geno Nibiari, Legion Nongale, Kanijaba, Beso, Birole, Puega, Chonigo, Pianpiobia, Lagiraba. Salabi, Puema Tangema, Sijurone, Legend and Patabido, Yakulube, Puha Lagerava Tune Legend Agaro, Chenoe, Ada Jedriga, Bale Surago, Quebebia Tisigare, Gemma, Tele, Legime Sueno, Aloe, Ada Jedrigo, Tiabare, Sehudo, Apawe, Achadurine, Legiare, Kama, Chenoe, Ada Jacu, Shabija Biro, Chenonine, Achalo, Achadrigo, Pomo, Pilo, Nangevare, Chenonine, Tegego, Yudo Chino de Pasayame Sueno. Tune Tojinabo Puebima, Badu Nine, Badu Shosho, Bia Wetalu Yareli Tuga, Puematura, Chani Bime, Tolly County Deba Tajo, Tuchonone, Tona Mare Tabibet Tuga, UFC Nesajo Cheni Didlu, Lady Mio Champion Pibule Chosa Nidaba Chan Fighter in it to Tota Chema Dire Leshima Chenoruga, Matunida Promotion Ima Yoshi Nijarajo. Puepimalagi, Chedi, Lucia Kesari, Amyaji Shilo, Nibare, Subirole, Piosu Lagiraba, Champion Sukawe, Buena Patabirole, Yakulu, Sudwage, Piamare, One Champion Shit and Line, Akamadogo, Queen Pigame, Suile, Genotu, Simbibare, Rotene, Puebi, Kapatan Luyamelu, Matinga Babu, A Chantabwe, Tatu Yamelu, Genosega, Tingiraba, Akamadoga, Nabwe Chabuelo, Sadai Nankalu, Champion Susekoyama, Chibime. One champion shake up, Genogo Kalangiraba, Genogale, Lakan like the Bobia, Subiole, Piosu Lagiraba. Tajang, now Buemagaro, Bura Esne, Tatiamia, Poison, Chilanandro, now to fight the Rinele, Champion Gagoyan and Chile Shilu, Nibare. Lightway Dane, Champion Sugo, Piagere, Christian Ligaro, Yakulu, Sudwaraba. A Kuchinga, Genok Sadama Board, Shout, Kaono, Kaide Mabe, Dibuema, Genoye, Midazu, Winigale, a song in Tayokere. Tibuwe tuwe tene balon lijinge ya biyo Okureyo lo kakere piyamego aletone anayashi tuwage raba Chano tuwe ayyengu kaone naimwe tku babe Chano aleto ya bo lokeera do maho babu Puego apya tobo lage bime Achei nene yu biyo seishishine kazabo lokeera ba Tajao me dudia chima puwe bike raba Dimachi buwega patama puwe asa babe Patama chi sura ayyeng puwe chao chi miyao lo babe Dibuejigo, Yetambugaro, Puego, Pepe, Tata, Puetin, like Bubabe, Okrayonga, Puetin, Nangae, Chenon, Machi, Weta, Tosia, Mulurodo, Akulu, Chenon, Nilatole, Nauta, Tobo, Machino Babu,
ပထမအချိန်မှာလဲကျွန်တော်နိုင်ခဲ့တယ်လို့အခုနိုင်ပွဲကဒုတိယမြောက်အနိုင်ပြသေးကြစေခဲ့ပါတယ်ဆိုပြီးတော့လဲဆူသွားခဲ့တာပါဆက်လက်ပြီးတော့ဖိုက်တာတိုင်းတီးကြမှာပါကျွန်တော်တို့ဖီအားတန်တွေကိုလာနဲ့ချီပြီးခံစားရပါတယ်ကျွန်တော် training တွေကဒီနိုင်ပွဲအတွက်ပါပဲဒီပြန်ပွဲကြီးပြီးသွားတဲ့အခါကျွန်တော်စိတ်ထဲမှာအပူလုံးကြီးကျသွားတယ်လို့ပဲကျွန်တော်အခုတော့အနားယူနိုင်ပါပြီလက်ရှိအချိန်မှာကတော့ကျွန်တော်ရဲ့အကောင်းဆုံးပုံစံကိုရရှိနေပြီလို့ယုံကြည်ပါတယ်ကျွန်တော်ရဲ့ခပတ်ကိုပြန်ရခဲ့ပါပြီကမ္ဘာတဝန်းက promotion ရဲ့ lightweight တန် fighter တွေအကြောင်းအကောင်းဆုံးလို့ခံစားမိပါတယ်ကျွန်တော်အနေနဲ့ကျွန်တော်ရဲ့အရေးချင်းတွေကိုတက်တည်ပြရတာကိုနှစ်သက်ပါတယ်ဆိုပြီးတော့လည်းပြောဆိုလာခဲ့တာပါဆက်လက်ပြီးတော့တန်ခိုင်နဲ့တန်လီပွဲရဲ့ပတ်သက်ပြီးတော့လည်း Christian Lee ကတော့ယခုလို့ဆိုသွားတာပါတန်ခိုင်ပြောသလိုမျိုးတန်လီကတော့မိသားစုရှိလာလို့ကစားပုံကျသွားတယ်ဆိုတာမှားပါတယ်ကျွန်တော်ကိုယ်တိုင်ဖခင်ဖြစ်လာတဲ့အခါမှာအဲ့ဒီအရာတွေကကျွန်တော်အတွက်အားအင်တစ်ခုဖြစ်လာတာပါအခုတော့ကျွန်တော်သမီးလေးကကျွန်တော်ကြိုက်တဲ့အလုပ်မိသားစုအတွက်လုပ်တဲ့အလုပ်တွေအတွက်စစ်မှန်တဲ့တွန်းအားတစ်ခုဖြစ်စေခဲ့တာပါသူမကကျွန်တော်ကိုပိုကောင်းတဲ့ fighter တစ်ယောက်ဖြစ်လာစေပါတယ်ကျွန်တော်အနေနဲ့ social media တွေကိုတော့တိတ်မတုံးဖြစ်ပါဘူးတစ်နှစ်တစ်နှစ်ဂျင်းသွားပြီးလေ့ကျင့်မယ်အိမ်ပြန်လာရင်လည်းသမီးအတွက်အချိန်ပေးမယ်ဒါကြောင့် social media က PR တွေကိုမခံစားရပါဘူးဆိုပြီးတော့လဲမိသားစုအကြောင်းကိုပတ်သက်ပြီးတော့လဲဖွင့်ဟလာခဲ့တာပါ။နောက် fighter နဲ့ပတ်သက်ပြီးတော့လဲ Christian Lee ကတော့ယခုလိုပဲပြောဆိုလာခဲ့တာပါ။တနည်းလုံး top fight မှာဘယ်သူတွေရှိလဲဆိုတာမကြည့်ဖြစ်ပါဘူး။ဒါပေမဲ့ lightweight တန်းဆိုတာကတော့ဘယ်ချိန်မဲကြည့်ကြည့်အကျက်ဆုံးအခက်ခဲဆုံး weight တန်းတစ်ခုပါ။သိကြတာကတော့ weight တန်းထဲမှာ champion ဆုစိန်ခေါ်ဖို့စိတ်အားထက်သန်နေတဲ့ fighter တွေရှိလို့နေပါတယ်။ဘသူပဲဖြစ်ဖြစ်အစင်သင့်ပါပဲစေကစ်ကလည်းဖိုက်တာကောင်းတယောက်ဖြစ်ပေမဲ့ကျွန်တော်တို့ကတော့အစင်ရဲ့တီမှုနဲ့ကြည်ရမှာပါထိပ်ပိုင်း9ယောက်ထဲမှာတီချာဆွတ်ထုတ်ပြီးတော့ပွဲစီစဉ်ပါလိမ့်မယ်ဆိုပြီးတော့လဲဆိုသွားတာပါသူ့ရဲ့ပြန်ဘက်ကတော့ခမန်းရခက်နေသေးပြီးတော့ One Championship ကထုတ်ပြန်မှသာတီရှိရမှာဖြစ်လို့ကျွန်တော်တို့ပြိသက်တွေအနေနဲ့ကလည်းတစ်ချက်စောင့်ကြည့်ရမှာပါ Heavyweight တန်းပြန်ပွဲမှာ၄ဝက်ဆက်အနိုင်ရှိထားတဲ့ဘူချာချာကတော့ယခုလိုပဲဆိုသွားတာပါဒီပွဲမှာကျွန်တော်ရဲ့ခံစားချက်တွေပြင်းထန်ခဲ့ပြီးတော့ခက်ခဲခဲ့ပါတယ်။ပွဲထိုးဖို့တော့အဆင်မပြေခဲ့ပါဘူး။လှုပ်ရှားရှိတာတော့လုံနိုင်ခဲ့တယ်။ကျွန်တော်ရဲ့စွမ်းဆောင်ရည်လည်းကောင်းမွန်ခဲ့ပါတယ်။ဒါကအစာပဲရှိသေးပြီးတော့အများကြီးဆက်သွားဖို့ရှိနေပါသေးတယ်။ကျွန်တော်တို့လက်ရှိအနေအထားမှာပျော်အောင်နေဖို့လိုပါတယ်။မနေ့ပြန်ဘာဖြစ်မလဲဆိုတာဘယ်သူမှမသိဘူးလေ။နေ့တိုင်းကိုနောက်ဆုံးနေ့လိုပဲအသက်ရှင်ဖို့တင်ငန်းစာရခဲ့တာပါ။လေးပွဲနိုင်တာနဲ့ကမ္ဘာအကောင်းဆုံးဖြစ်ပြီလို့သတ်မှတ်တာကတော့မသိတော့ပါဘူးအခြားဖိုက်တာတွေက10ပွဲ15ပွဲ25ပွဲအထိအတွေ့အကြုံရှိကြတဲ့သူတွေပါ MMA မှာမူလတည်းမဲ့ရှိသေးပေမဲ့ပရိုဖိုက်တာဖြစ်တာကြောင့်ပွဲတည်ပေးမယ်ဆိုရင်ထိုးပြီးတော့အလဲထိုးအနိုင်ယူပြမှာပါအခုတော့ကျွန်တော်ကို MMA ဖိုက်တာကောင်းတစ်ယောက်အနေနဲ့ပရိသတ်တွေလက်ခံလာတယ်လို့ခံစားရပြီးတော့လေးစားမှုတွေလည်းရရှိလာပါတယ်ဆိုပြီးတော့လည်းဆိုသွားတာပါချန်ပီယံဆုနဲ့ပတ်သက်ပြီးတော့champion ဆိုတာကတော့ champion ပါပဲ။ तू လှုပ်ရှားရှိရာကိုလှုပ်ပြီးတော့ထိုက်တန်လို့ champion ဖြစ်လာခဲ့တာပါ။ तू ကအရန်ကိုမာကြောပြီးတော့သူတို့နဲ့ထိုးသက်ဖို့မဆောင်နိုင်တော့ပါဘူး။ကျွန်တော်အချင်းရောက်လာမယ်ဆိုရင်သူတို့တွေကတယောက်ယောက်နဲ့ထိုးသက်ခွင့်ရရှိပါလိမ့်မယ်။အဲ့ဒါဒီအတွက်ကတော့ကျွန်တော်မစိုးရိမ်မိပါဘူး။ကျွန်တော်ကစားသမားဘဝရဲ့အခက်ခဲဆုံးပွဲတွေကိုရင်ဆိုင်ရပါတော့မယ်။နောက်လာမယ့်ပွဲဆိုတာကျွန်တော်အတွက်အခက်ခဲဆုံးပွဲတွေပါပဲ။အားလုံးနဲ့အခက်ခဲဆုံးကတော့ထိတ်ဆုံးကိုရောက်ရှိပြီးတော့ထိမ့်သိမ်းထားရတာပါပဲ။striking ကို15မိနစ်စတိုက်မကစားနိုင်ပါဘူးကျွန်တော်တန်းမြန်ထိုးချက်တွေကိုလုံနိုင်ပါတယ်ကန်ချက်ကောင်းကောင်းနဲ့ကစားနိုင်ပါတယ် striking အတွက်ကမ္ဘာအကောင်းဆုံး striker တွေနဲ့ဂျင်းမလေးချင်းဖြစ်နေပါတယ်သူတို့ကလည်းကျေးဇူးတင်ပါတယ်ဆိုပြီးတော့လည်းသူ့ရဲ့ striking ဘိုင်းနဲ့ပတ်သက်ပြီးတော့လည်းလေးချင်းပုံတွေကိုပြောပြလာခဲ့တာပါပူချက်ချကတော့ ground ဘိုင်းမှာပြည့်ပြည့်စုံပြီးတော့ striking အားနည်းသည့်တိုင်တူတက်မှုတွေများစွာရှိနေပြီးတော့အဲ့ဒါကတော့သူကိုဘယ်အဆင့်ထိခေါ်ဆောင်သွားမလဲဆိုတာကလည်းစိတ်ဝင်စားဖို့ကောင်းနေတာပါနောက်ဆုံးအနေနဲ့တင်ဆက်ပေးချင်တာကတော့တန့်ခါရဲ့ပွဲပြီးစကားတန်လေးတွေပဲဖြစ်ပါတယ်လက်ရှိမှာကျွန်တော်အရင်ပြောနေသလိုအရင်လဲဂုံယူမိပါတယ်ကျွန်တော်နိုင်ငံအတွက်လဲဂုံယူမိနေတာပါလိုကစ်ကန်တာကပလန်ထဲမှာမပါပါဘူးတကယ်ပလန်ကထိုးချက်တွေနဲ့တန်လီကိုအနိုင်ယူဖို့ပါပဲပွဲထဲမှာတန့်လီကတော့တကယ်ကိုမာကျောတဲ့ fighter တယောက်ဖြစ်တာကိုသိလိုက်ရတော့ပလန်ကိုပြောင်းလဲလိုက်တာပါသူ့ရဲ့ထိုးချက်တွေကအတော်လေးပြင်းထန်ပါတယ်သူ့ကိုအလဲမထိုးနိုင်လို့အနေငယ်စိတ်ပြက်နေမိပါတယ်ပွဲမတိုင်ခင်တုန်းကတော့ PR တွေအများကြီးရှိနေခဲ့တာပါပထမဆုံးခပတ်လူပွဲအပြင်တရုတ်ပြည်သူတွေကလည်းကြည့်နေခဲ့တာကြောင့်စိတ်လှုပ်ရှားနေမိပါတယ်ကျွန်တော် super bone နဲ့ထိုးခြင်းနဲ့သူက MMA ကစားခြင်းနဲ့လို့ပြောမှုပါတယ်မဟုတ်လဲသူနဲ့အထူးစီမင်းပွဲမှာထိုးခြင်းနဲ့
Rotten နဲ့ DJ ပွဲလို့ပေါ်ဆိုပြီးတော့လဲပြောဆိုလာခဲ့တာပါ။တန့်ခိုင်နေနဲ့ MMA မှာကာကွယ်ပွဲထုံးမလား၊သူပြောသလိုပဲ Super Bowl နဲ့ထုံးမလားဆိုတာကတော့ One Championship အပေါ်မှာမူတည်နေတာပါ။တကယ်လို့ Super Bowl နဲ့ထုံးမယ်ဆိုရင်တော့ Super Bowl ရဲ့ထိုးချက်တွေအောက်မှာတန့်ခိုင်တယောက်အိပ်ပျော်သွားစေမှာကတော့အမှန်ပါပဲ။ဒါပေမဲ့အတူစီမြင်ပွဲဖြစ်တာကြောင့် MMA Round ရောက်တဲ့အချိန်မှာ Super Bowl အတွက်လည်းအနည်းငယ်အခက်တွေ့စေနိုင်ပါတယ်။အဘယ်ပြပြတကယ်ဖြစ်လာမယ်ဆိုရင်တကယ်ကိုကောင်းမွန်တဲ့ပွဲတစ်ပွဲဖြစ်လာမှာဖြစ်လို့ကျွန်တော်တို့ပရိသတ်တွေအနေနဲ့ကလည်းတစ်ချက်စောင့်ကြည့်ရတော့မှာပါ One Championship ရဲ့ heavyweight တန်ကတော့နောက်ထပ်ရိုက်ခတ်မှုတွေရှိနေတာဖြစ်ပြီး Championship စင်ကာပွဲကနေလက်ရှိ Champion အာဂျန်ပူလာနှုတ်ထွက်တယ်ဆိုပြီးတော့သတင်းတွေထွက်ပေါ်နေကြတာပါ111မှာခေါင်းပွဲဖြစ်ပါလာရမယ်အဆိုပါပွဲစဉ်နေရာမှာပမ်မီရာကော့နဲ့တာဝါချိုင်းတို့ကိုအစားထိုးလိုက်ရပြီးတော့ heavyweight တန်ပွဲစဉ်ကတော့ပြတ်ခဲ့ရပါတယ်ဒီအခြေအနေကို heavyweight တန်းမှာတက်ထိုးဖို့ပြင်းပြနေတဲ့ ridderအန် ridder က social media ကနေတောင်းပြောင်ခဲ့တာပါ Instagram post မှာဘူလာနဲ့မာလီခင်တို့ရဲ့ poster ကိုတင်ပြီးတော့ဘူလာရဲ့မျက်နှာနေရာမှာသူ့ရဲ့မျက်နှာနဲ့အစားထိုးထားခဲ့တာပါ caption နေရာမှာကတော့ယခုလိုပဲဆိုသွားခဲ့ပါတယ်ဘူလာကတော့မှန်းထားတဲ့အတိုင်း champion ကာကွယ်ပွဲကနေနှုတ်ထွက်သွားခဲ့ပါပြီသူ့နေရာကိုဘယ်သူဝင်လာမလဲဆိုတာငါသိနေပါတယ် one championship နဲ့ chatry ငါ1 point တော့တမိုင်းတဲ့ရေထိုးရမှာကိုကြည်ရတော့မယ်ဆိုပြီးတော့လဲတင်ထားခဲ့တာပါသူ့ရဲ့ပုံတွေမှာပါဝင်တဲ့ photoshop တွေကတော့ရည်စရာကောင်းနေပြီးတော့ပုံမကောင်းပုံနဲ့ photoshop ပုံတွေနဲ့အတူပြန်လဲပြီးတော့ post ပြန်တရုံးမယ်ဆိုပြီးတော့လဲဆူသွားခဲ့တာပါဒါကြောင့် one championship အနေနဲ့ဒီ rider ကိုတကယ်ပဲ heavyweight တန်းကိုတက်ထိုးခွင့်ပေးမလားတကယ်လို့ပွဲဖြစ်လာမယ်ဆိုရင်တော့ champion ဖြစ်လာနိုင်မလားဆိုတာကလဲပရိသတ်တွေအနေနဲ့ဘယ်လိုထင်မြင်မိပါသလဲခင်ဗျာကိုယ့်ရဲ့တင်မြင်ယူဆချက်လေးတွေကိုလည်းကျွန်တော်ရဲ့ကောမမလွတ်လပ်စွာမျှဝေပေးသွားလို့ရပါတယ်ခင်ဗျာတကယ်တော့လူ့ဝါကြီးရဲ့ရည်စရာရပါဗျာကြည့်ရှုပေးသွားကြတဲ့တယောက်ချင်းတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်ကျွန်တော်တို့ရဲ့ channel မှာနောက်ရက်မတူညီတဲ့ပွဲစဉ်တွေနဲ့ကစားသမားတွေရဲ့အကြောင်းတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့ကျွန်တော်တို့ရဲ့ channel ကို subscribe မလုပ်ရသေးဘူးဆိုရင်လုပ်ပေးသွားကြပါအောင်ခင်ဗျာကျွန်တော်ကတော့တင်ဆက်ပေးသွားတဲ့သူအတီပဲဖြစ်ပါတယ်ကျွန်တော်တို့နောက်ရက်တွင်မှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ